ဖေကအဲ့တခြင်းလေးကိုထွက်တာ1990ပေါ့နော်မိဘအဲ့နှစ်မှာမွေးတာဆိုတော့အဲ့တခြင်းလေးထွက်နေတော့ကိုကိုကမွေးကင်းစာလေးပဲရှိတယ်တိတောင်မသိဘူးဖေဖေကကြာပြီလေးတခြင်းတွေကိုလောက်တာသူကော်ပီလေးတွေလည်းသူရေးတယ်လို့အုံကျူးတွေလည်းသူကိုယ်တိုင်ရေးထားတာလည်းရှိတယ်အဲ့တခြင်းတွေကိုပဲကို့ဖေဆိုရေးပြီးဆိုခဲ့တဲ့တခြင်းတွေကို့အဖေရေးပြီးကို့အမေဆိုခဲ့တဲ့တခြင်းတွေကိုပဲဖေဖေပြန်လဲပြီးအစ်တစ်ဖန်ပြန်တီထွင်ပြီးပြန်ဆိုတာပေါ့နော်စာတော့ကတော့သူဆိုဖို့ပေါ့ဒါမဲ့စာသားလေးဟိုဟာလေးရတယ်ကင်မရာကြည့်ဟိုဟာယောက်ျားလေးနဲ့လိုက်နေတော့ဒီမှာဟဲ့ယောက်ျားဆုံးလိုက်မယ်သူကလည်းတကယ်ဆိုမှလားဆိုလက်ချဟာလို့အော်ချမယ်အပေါ်ပါလေးအပျော်လေးတခြင်းလေးဆိုတော့ဆိုဖြစ်တာငါတကယ်ဖြစ်ရမှန်ဖြစ်နေတယ်ငါယောက်ျားတည်းကငါအတွက်ရေးထားသလိုပဲတဲ့ဆိုပြောနေတာဒီနေ့ပဲချက်ချင်းဆိုပဲမယ်ပေါ့နော်အဲ့လိုပေါ့နော်တီးမယ်လို့ပြောလိုက်တဲ့အချိန်မှာမိဘဆိုဦးမှာပဲမိဘဆိုမဲ့တခြင်းပေါ့နော်ဒါပေမဲ့သူကဘာလို့လဲတဲ့ဟဲ့ဦးနိုင်စော်လေးလို့နာမည်ကြီးဟဲ့တော့ငါဆိုချင်တယ်ပြုတ်သွားအဲ့မှာသူကလူဆိုပလိုက်တာအေးဆိုဟာချာတခြင်းကိုတင်တဲ့အချိန်မှာဟိုယောက်ျားရဲ့မိန်းမရဲ့လို့ကိုလင်မယားရဲ့လို့စိတ်ထဲမှာမရှိတော့ဘဲနဲ့ဒီတခြင်းကောင်းမှုအတွက်ကိုကိုယောက်ျားကိုပြည့်စည်ခြင်းနဲ့စိတ်နဲ့တင်ပေးတာပေါ့တခြင်းတစ်ပုတ်ပြည့်ရမလွယ်ဘူးတွေ့လားလို့အဲ့ဒါပဲလို့ရှားပြားလေးနဲ့ဆိုလို့မရဘူးလို့ရင်ထဲကနေဆိုရတယ်ဒီတခြင်းကဟာသတခြင်းဟာသတခြင်းဆိုပျော်စရာလေးအတန်လေးဖြစ်အောင်ဆိုရမယ်အဲ့ဒါတွေကအဖေတို့အမေတို့ကဖေတို့အမေတို့ရှိစဉ်ခါတည်းကကိုတိတိလေးတွေကသူတို့တင် जा ပေးခဲ့တဲ့ဟိုဟာတွေပေါ့တင် जा မှုတွေပေါ့ဟုတ်ချင်းလေးကိုချစ်လို့ဒီဘာကိုချစ်လို့တခြင်းလေးကိုချစ်သွားတာ။အဲခုတော့သူကပထမကတော့လွလွပြောလွလွမလုံနဲ့လို့တခြင်းတစ်ပုတ်ပေါက်ဖို့တခြင်းတစ်ပုတ်ဆိုတက်ဖို့ပေါက်တာကိုမပြောနဲ့အောင်လို့တခြင်းတစ်ပုတ်ဆိုတက်ဖို့လွလွဘူးလို့ဟို KTV မှာဟဲ့နဲ့ဆိုသလိုခလေးကိုချော့သိပ်ပြီးရှားပြားလေးနဲ့ဆိုသလိုမရဘူးယောက်ျားလို့ဒါတေချာဆိုရမယ်။ခုနာရာဒီနာရာနဲ့နေရာခန့်လိုက်တာစိတ်ကူရမလို့ပါရနာဆိုစိတ်ခရလေးနဲ့ရှိပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့ဒီတခြင်းလေးကဟိုပါဘောအကော်ပီတခြင်းလေးပေါ့နော်ဟိုလွန်ခဲ့တဲ့1988နောက်ပိုင်း90ပေါ့နော်အဲ့ဒီဝင်းကျင်မှာထွက်တာဆိုတော့ဖေဖေကအဲ့တခြင်းလေးကိုထွက်တာ1990ပေါ့နော်မိဘအဲ့နှစ်မှာမွေးတာဆိုတော့အဲ့တခြင်းလေးထွက်နေတော့ကိုကမွေးကင်းစာလေးပဲရှိတယ်တိတောင်မသိဘူးဖေဖေကကြာပြီလေတခြင်းတွေကိုလောက်တာသူကော်ပီလေးတွေလည်းသူရေးတယ်လို့အုံကျူးတွေလည်းသူကိုယ်တိုင်ရေးထားတာလည်းရှိတယ်အဲ့တခြင်းတွေကိုပဲကို့အဖေဆိုရေးပြီးဆိုခဲ့တဲ့တခြင်းတွေကို့အဖေရေးပြီးကို့အမေဆိုခဲ့တဲ့တခြင်းတွေကိုပဲဖြီးပါပြန်လဲပြီးအစ်တစ်ဖန်ပြန်တီထွင်ပြီးပြန်ဆိုတာပေါ့နော်ဟုတ်အဲ့ဒီချိန်မှာဒီဟာလေးက copy ဖြစ်တဲ့အတွက်ဦးနိုင်စောကတခြင်းတီးတဲ့အခါမှာအရန်ကောင်းတယ်ပေါ့နော်အဲ့ဒီအတွက်ဟိုဦးနိုင်စောနဲ့တီးကျင်တဲ့အချိန်မှာဖုန်းနံပါတ်ကလည်းအရင်ဖုန်းဒီမှာပါသွားတော့မရှိတော့တငယ်ချင်းဟန်တွကြအောင်ဖုန်းဆက်ပြီးတော့ဟဲ့ငါဦးနိုင်စောဖုန်းလေးပေးပါအောင်ဆိုတော့သူဖုန်းပေးပြီးတော့အဲလှမ်းချိတ်ပြီးတော့လုဖြစ်သွားတာပါရှင်ဟုတ်စာတော့ကတော့သူဆိုဖို့ပေါ့ဒါမဲ့စာသားလေးဟိုဟာလေးရတယ်ကင်မရာကြည့်ဟိုဟာယောက်ျားလေးနဲ့လိုက်နေတော့ဒီမှာဟဲ့ယောက်ျားဆုံးလိုက်မယ်သူကလည်းတကယ်ဆိုမှလားဆိုလို့ချဟာလို့အော်ချမယ်ဒီအပေါ်ပါလေအပျော်လေးတခြင်းလေးဆိုတော့ဆိုဖြစ်တာပထမတော့ဆိုမှာပါလဲအစားတော့တော့ယူခြင်းဟောမိမဟုတ်အဖေဆိုခဲ့တဲ့တခြင်းအဖေရေးပြီးအဖေပေါက်ခဲ့တဲ့တခြင်းယူခြင်းအောင်ဟာမိမဆိုတဲ့တခြင်းကိုပြန်ဆိုမယ်တဲ့ငါရတကယ်ဖြစ်ရမှန်ဖြစ်နေတယ်ငါရောက်ကတည်းကငါအတွက်ရေးထားသလိုပဲတဲ့ဆိုပြောနေတာအဲ့ဒါလေးဆိုမယ်ဆိုပြီးလှုပ်ထားပေမဲ့အခုဒီတခြင်းလေးကိုကိုကအိုင်ဒီယာလေးရမိတယ်ပေါ့နော်အိတ်တဲ့အချိန်လေးမှာမအိတ်နိုင်ဘူးဖြစ်နေည2နာရီလောက်ထိအဲ့ဒီတခြင်းကိုငါပြန်ပြီးလှုပ်ချင်လိုက်တာပေါ့နော်အခုလိုမိုးရင်းလေးမှာဒီမိုးကြလေးတွေမှာဖားတွေပေါ်တတ်တယ်ပေါ့နော်ဖားတွေပေါ်တယ်ပေါ့အဲ့ဒီအချိန်မှာအဖေကိုယ်တိုင်လည်းပြီးပါဖားသားဟင်းချက်ကြွေးတာပြီးပါအတကုံစားတာဖားသားရဲ့နူးညံ့အဲ့ဒါလေးတွေကိုကြည့်ပြီးတော့အော်ဒီဖားတခြင်းဖြစ်တယ်အဖေကလည်းစိုးခဲ့ပြီးပေါက်ခဲ့တဲ့တခြင်းကိုငါလှုပ်ချင်တယ်ဟဲဆိုပြီးအဲ့အိုင်ဒီယာကိုရပါပြီနောက်နေ့ကျတော့တန်းရိုက်ပစ်တာရိုက်တော့လည်းပဲအကိုကလည်းပဲကိုသားကြီးနဲ့ရိုက်ချင်တယ်ဆိုပြီးကိုသားကြီးကိုတော့ပြောလှုပ်ဟာညီမလေးရိုက်မယ်ဆိုပြီးရိုက်ပစ်တယ်နော်အဲ့ဒီနေ့ပြောဒီနေ့နောက်နေ့ချက်ချင်းရိုက်ဖြစ်တာအဲ့ဒါလေးကထူးတော့ဒူဆန်းတယ်တခြင်းဖြစ်ဖို့အတွက်ကိုညံတာပေါ့နော်အဖက်ဖက်ကနေအဆအဆအရာအရာကူညီပေးတဲ့သူရောအလိုလိုကိုဟို
အကြောင်းလန်တဲ့တာဗောနော်အရန်အစင်တဲ့ကိုဖြစ်တာရေကန်အသင်ကြာအသင်နောက်အခုတစ်ချင်းလောက်ဖို့အတွက်ဒီတီလုံးတီးဖို့အတွက်ကြောက်လဲဥနိုင်စောဆက်တဲ့ချိန်မှာဥနိုင်စောဥနိုင်စောလဲဟဲ့အေးတမိလောက်မယ်ချမယ်လောက်ဘယ်ရက်ကြာရင်လာမယ်ဆိုပြီးအခုအာချက်ချင်းတီးပြင်မယ်ဒီနေ့ပဲချက်ချင်းစို့ပဲမယ်ဗောနော်အဲ့လိုဗောနော်တီးမယ်လို့ပြောလိုက်တဲ့အချိန်မှာဗီဘာစို့ဦးမှာပဲဗီဘာစို့မဲ့တဲ့ချိန်ဗောနော်ဒါမဲ့သူကဘာလို့လဲတဲ့ဟဲ့ဥနိုင်စောလေးလို့နာမည်ကြီးဟဲ့အဲ့တော့ငါစို့ခြင်းတယ်ပြုတ်သွားအဲ့မှာတော့လူဆိုပလိုက်တာအေးဆိုဟာချာတောင်းတောင်းဆိုပြီးပါကို့အဖေတခြင်းကိုဟိုမယောင်းပြစ်ဘူးပေါ့နော်မယောင်းပြစ်ဘူးဆိုတာအရန်ပြီးပါမျက်နှိုးတဲ့အတွက်ကြောင့်ကိုပဲဆိုခြင်းတယ်အဲ့ဒါတော့ပြီးပါနည်းနည်းအတ္တကြီးတာလားတော့မသိဘူးပေါ့နော်အဖေတခြင်းလေးတွေကိုကိုကတံမိုးထားပြီးတော့ကိုပဲဆိုခြင်းတဲ့အတွက်ကြောင့်တောင်းတောင်းပေးမယောင်းပြစ်တာများတယ်အဲ့လိုပေါ့နော်တောင်းတော့မှန်တယ်ညီမလေးရဲ့ချစ်လို့ပါကြိုက်လို့ပါတရားလေးဆိုခြင်းလို့ပါဆိုရင်တော့ပေးရောင်းပါတယ်ပေးဆိုဖြစ်ပါတယ်အဲအတူတပြင်းရတော့မယောင်းပြစ်တာများတယ်ပေါ့အဲ့တော့အခုကိုယောက်ျားကလည်းဆိုချင်တယ်ဆိုတော့ပထမတော့ဖြစ်ပါမလားပေါ့နော်အဲ့လိုလေးတွေးမိတယ်နောက်ကျတော့အသေးစားလေးကျင်ပေးတဲ့အချိန်မှာသူကလည်းစိုးနိုင်လာတယ်ပေါ့နော်အဲ့လိုအဲ့ဒါနဲ့ကဲဟာချဟာလုံမယ်ဆိုပြီးအဲ့ဒါလုံပြစ်သွားတာသူဒီနေ့ကဒီနေ့ပြန်ဆိုးပြန်ဆိုးဆိုးအဲ့မရမချင်းမရမချင်းကိုအဲ့နေရာတွေကိုပဲချစ်တချင်းဟိုပါလေတီးလုံးမပါပဲနဲ့ဒီတိုင်းကိုအဲ့လိုတိုင်ပင်ရိုက်ပြီးတော့ပြပြီအဲ့နေရာမရဘူးအဲ့နေရာပြန်ဆိုအဲ့ဇက်ကလုံးကအဲ့လိုမဟုတ်ဘူးအဲ့နေရာပြန်ဆိုအဲအဲ့လိုမျိုးတွေတေချာတင်ရတာပေါ့အဲ့လေးကျင်ပြီးပါလေးကျင်ပြီးတဲ့လောက်လဲ तू ကလိုက်နာတယ် तू ကတေချာရအောင်လုပ်တယ်အဲ့ဒါကတော့တကယ်ချစ်ဖို့ကောင်းတယ်အဲ့အဲ့ဒီတချင်းကိုတင်တဲ့အချိန်မှာဟိုယောက်ျားရဲ့မိန်းမရဲ့လို့ကိုလင်မယားရဲ့လို့စိတ်ထဲမှာမရှိတော့ဘဲနဲ့ဒီတချင်းကောင်းမှုအတွက်ကိုကိုယောက်ျားကိုပြည့်စေခြင်းနဲ့စိတ်နဲ့တင်ပေးတာပေါ့။သူကလည်းပဲတေချာလိုက်နာတယ်။တခါတလေကိုကပြောလိုက်မိလို့ရှိရင်မျက်နှာငယ်လေးတဲ့အဲ့လိုလေးပြောမဖူးယောက်ျားကအဲ့လိုနင်းကိုပြည့်စေခြင်းလို့ပါဆိုရအောင်လို့ဆိုအေးရအောင်ဆိုရင်းနဲ့သူကြာတော့မောလာတယ်သိလား။တချင်းတစ်ပုတ်ပြည့်ရတာမလွယ်ဘူးတွေ့လားလို့အဲ့ဒါပဲလို့ရှားပြားလေးနဲ့ဆိုလို့မရဘူးလို့ရင်ထဲကနေဆိုရတယ်။ဒီတချင်းကဟာသတချင်းဟာသတချင်းဆိုပျော်စရာလေးအတန်လေးဖြစ်အောင်ဆိုရမယ်။အဲ့ဒါတွေကအဖေတို့အမေတို့ကဖေတို့မေတို့ရှိစဉ်ခါတွေကကိုတိတိလေးတွေကသူတို့တင် जा ပေးခဲ့တဲ့ဟိုဟာတွေပေါ့တင် जा မှုတွေပေါ့ဟုတ်ချင်းလေးကိုချစ်လို့ဒီဘာကိုချစ်လို့တခြင်းလေးကိုချစ်သွားတာအဲအခုတော့ဟုတ်သူကပိုးကိုပါအရင်တော့တည်းကအဲ့လိုတွေအဲ့လိုတခြင်းပြိုင်လာတော့မယ်လီရီဘောလို့အဲ့လိုအဲအဲ့လိုလှုပ်ချင်တဲ့ဆန္ဒရှိတယ်အဲအကြောင်းမျိုးမျိုးကြောင့်မလှုပ်ဖြစ်ဘူးအခုမှဒါကျောင်းမိုင်းတခြင်းနဲ့စားဖို့လိုက်ပြီပေါ့ဟုတ်တယ်အဲ့တော့အခုဒီစင်းကိုတကယ်ဆိုကြည့်တယ်အခုလဲခုနကစောင်းနဲ့တွေ့ပြီပေါ့ဒီနေ့အဲ့ချိန်မှာဒီကဲရောက်စတူဒီယိုရဲ့ရောက်သွားတော့ရင်သားဟုတ်ရင်းနေတုံးဒါပေမဲ့စိုးတော့လည်းအဆင်ပြေပါတယ်ကိုတော့မထင်လာဘူးတကြွနေလို့လားမသိဘူးတကြွတကြွလားကြက်ဖာပါတကြွနေရလေကြက်ခဲကိုတွေ့လာတဲ့ခံကိုတိုင်းစိုးရတဲ့အချိန်မှာခံစားရတကြင်းလေးတပုတ်ကဘာမှသာမဟုတ်တာသူ့ညာနေသူတော့အခက်ခဲညာကြီးအားလေးကိုตามาမျက်စိနဲ့ကြည့်ရင်တော့အဲဒီတခြင်းလေးဟိုဟာလေးပေါ့တခြင်းလေးတပုတ်ပေါ့เนาะဒါပေမဲ့တကယ်တကယ်ကိုကိုရိုင်းနေရာမှာဝင်ကြီးဝင်ပြီးတော့ဆိုတဲ့အချိန်မှာအရင်အလှဲ့တွေမှားသွားမှာရယ်ဇာသားတွေကိုပေါ့เนาะဇာသားကိုဂယုဆိုင်လိုက်တဲ့အချိန်မှာဆိုပေါက်မှားသွားတာရယ်ဆိုပေါက်ကိုဂယုဆိုင်တဲ့အချိန်မှာဇာသားမေ့သွားတာအဲ့လိုမျိုးတွေရှိတယ်အဲ့ဒါကိုဒီညံရောเนาะဟိုလေ့ကျင့်မှုအားရောအဲ့ဒါတွေကိုထိန်းပြီးတော့ဆိုရတာဖြစ်ပါတယ်အရန်ခက်ခဲပါလေလို့အဆိုဘယ်အလုပ်ကိစ္စပဲဖြစ်ဖြစ်ပေါ့အဆိုမှမဟုတ်ဘူးတရုပ်ဆောင်ရောဘာပဲဖြစ်ဖြစ်ပါဟုတ်ပြောရရင်တော့ဒီတချင်းကို तू ကရှေ့မှာတည်းကနားထောင်မှုတယ်ဘီဘာနဲ့စရပြီးတော့အိမ်အောင်ကြကလေးကလည်း तू နားရေဝရတဲ့တချင်းပေါ့နော်နောက်ပိုင်းကျတော့လည်းဒီတချင်းကိုရိုက်မယ်ဆိုပြီးစလုပ်တဲ့အချိန်မှာလည်းအဲ့ဒါကိုထပ်ခါတလဲလဲနားထောင်တဲ့အတွက် तू ကနားရေဝရနေတော့သူ့ကိုတင်ကြားပေးတယ်လို့ဖြစ်နေတယ်အဖေကသူ့ရဲ့ကြားဆရာပေါ့နော်ဘီဘာကကျတော့သူ့ရဲ့တင်ဆရာပေါ့အသေးချာကိုကိုဖိရင်ပြီနဲ့เนาะကိုလုံးနဲ့လည်းဖိတယ်ကိုလုံးနဲ့လည်းတွေ့ဖိကောင်းနေလည်းကောင်းပြီတင်မိတာဖြစ်ပါအဲ့တော့မရငါထုတ်တမှာเนาะလို့စော်မှာเนาะလို့ငါ့ကိုတိုက်ခါကြအောင်မလို့စုနိုင်ပါလားလမ်းပြန်ပြီသူကပထမကတော့လွယ်လွယ်ပြောလွယ်လွယ်မလုံးနဲ့လို့တခြင်းတစ်ပုတ်ပေါက်ဖို့တခြင်းတစ်ပုတ်စိုးတက်ဖို့ပေါက်တာကိုမပြောနဲ့အောင်လို့တခြင်းတစ်ပုတ်စိုးတက်ဖို့လွယ်လွယ်ဘူးလို့ဟို KTV မှာဟဲ့နဲ့စိုးတယ်လို့ခလေးကိုချော့သိပ်ပြီးရှားပြားလေးနဲ့စိုးတယ်လို့မရဘူးယောက်ျားလို့ဒါတေချာစိုးရမယ်အေးအေးဆိုရအောင်လုပ်တာတင် जा ပေးတဲ့အချိန်မှာနည်းနည်းလေးပဲဟိုစိုးပေါက်ကလေးတွေတင်ရတယ်အရင်ခက်တဲ့တဲမှာမပါဘူးဟုတ်စိုးရင်လေးကတော့အများကြီးပဲအစတော့သူ့ဖေကစိုးထားတဲ့ပုံစံနဲ့
ပွဲသွားမှာလဲဆိုပွဲသွားမှာလဲဆိုရယ်သူနဲ့တက်နိုင်ဆုံးဟာပေါ့ဆိုပေါက်လေးတွေကိုထိမ့်ပြီးတော့ဆိုပေါက်တူအောင်ပေါ့အဲ့လိုပြန်ဆိုတာတူစားပြီးဆိုတာသူကအနုပညာနာမည်အနုပညာနာမည်အာကာဟိန်းဆိုပြီးပေးတာသူ့နာမည်ကအာကာဆိုအာဆိုမလုံနဲ့လို့မိမနဲ့တူအောင်ဟိန်းတာဟိန်းချပလိုက်လို့အဲ့ဒါဖေဖေတော်ကလည်းပဲသူ့မိမသူသူ့ဟာသူနာမည်ပေးတာအမေကအရင်တော့ကတချင်းဆိုတော့ကယာသက်ပန်နဲ့နော်ယာသက်ပန်နဲ့ဆိုတာဒါပေမဲ့အဖေနဲ့လည်းညာရောအဖေကဘိုဟိန်ငါဘိုဟိန်နင်ကဘိုမဆိုပြီးလှုပ်ဆိုပြီးအဲ့လိုလှုပ်တယ်အဲ့တော့ကိုယူတဲ့ယောက်ျားကြတော့လည်းအဖေလိုပဲလှုပ်ကြပြန်ငါဘီပါဟိန်နင်လည်းအာကာဟိန်နောက်ယောက်ျားကအေးလှုပ်ပါလေအာကာဟိန်ဘီပါဟိန်ဘိုဘီပါဟိန်ဘိုဘီပါဟိန်ဟိန်မိသားစုပေါ့တခါမှလည်းမထင်မှတ်ထားတဲ့အရာတစ်ခုဒါလည်းကျွန်တော်နာမည်ကြီးခြင်းလို့လည်းမဟုတ်ပါဘူးဒီကိုယောက်မသင်းဆိုခြင်းလို့ပြန်ဆိုခြင်းပြန်ပုံဖော်ခြင်းတဲ့သဘောမျိုးနဲ့ဒီရှင်းလို့လောက်ဖြစ်တာပါလောက်မှာလောက်မှာရှိတယ်ရှင်ဟိုအဖေတို့အမေတို့ဆိုခဲ့တဲ့ဒီဇုံတွဲသင်းတွေကိုပဲထပ်လုပ်ဖို့ရှိပါတယ်အဲ့ဒါလေးတွေကိုပြန်ဆိုမယ်သူကအဓိကတော့ဒီအဖေသင်းကိုဆိုရမှာသူ့အနေနဲ့အရန်ဝင်လေးတယ်ပေါ့နော်အရန်သူတာဝန်ကြီးတော့သူမစိုးရဲတာတခုရဲ့အဲ့တခြားအချစ်တချင်းလေးတွေအေးအေးလေးတွေသူစိုးမယ်ပေါ့ရတယ်လို့ချငါအားပေးတယ်ယောက်ျားအဖေတချင်းကိုအဖေလို့စိုးပေါက်ကြီးကွက်တီမကြိုက်နေတာမှာကိုယ့်ရဲ့စိုးနီးစိုးပေါက်ကလေးနဲ့ရအောင်စိုးဘာလို့မရမှာလဲတင် जा မှုရရင်ညာရင်ရမှာပဲဆိုပြီးအဲ့လိုမျိုးသူ train ပေးခဲ့တာပေါ့နောက်ထပ်လည်းဇနီးမောင်နှံနှစ်ယောက်အချစ်တချင်းလေးတွေဇုံတွဲတချင်းလေးတွေထွက်အောင်ပါပါလို့အားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့အဓိကအိုင်ဒီယာတော့ဗီဗာအိုင်ဒီယာဖေတို့အမေတို့ပေါ့နော်ဖေတို့အမေတို့ရှိစဉ်နေရလဲဒီတချင်းတွေကိုရိုက်ချင်တဲ့ဟာတဲ့တကယ်အဲ့လေတဲ့တွေမှာအဲ့လိုမျိုးရိုက်ပလိုက်ကြရင်ကောင်းမယ်ဆိုပြီးအများနဲ့အဲ့လိုတွေးတယ်ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ပေါ့နော်ဗီဗာတချင်းတွေဒီဘက်ကိုဟိုတဟိုအာယုံဆိုင်နေရတာများတော့အဲ့အဖေတချင်းဘက်တွေကိုတိတ်မလုပ်ဖြစ်ဘူးပေါ့နော်အဖေအိုက်ဟာအဖေထွက်ခဲ့တဲ့တချင်းဟာသားတချင်းတွေအကုန်လုံးတန်းစီပြီးထွက်ဖို့အစီအစဉ်ရှိတယ်အဲ့တော့အဖေတော့ကမလုပ်ပြန်ပြီးတော့ပုံမဖော်လိုက်ရတဲ့မလုပ်ခဲ့လိုက်ရတဲ့ဒီတချင်းတွေအရန်ပောက်ခဲ့တဲ့စီးရီးတွေကတချင်းတွေကိုပြီးပါအခုဖေးတို့မေးတို့မရှိတော့တဲ့နောက်ပိုင်းမှာပြန်ပြီးလှုပ်သွားမှာပါပြန်ပြီးအသက်သွင်းသွားမှာပါလို့ဟုတ်ကဲ့ဟိုပြီးပါတယောက်တည်းအဲဟိုပြောရရင်တော့အဖေပေါ့နော်အဖေခေတုံးကလည်းပဲအဖေနဲ့မေနဲ့ဟိုအဟိုကိုဘိုဟင်းကိုဘိုမဆိုပြီးတော့ဟိုကိုဘိုဟင်းမဘိုမဆိုပြီးတော့ချစ်ကြတဲ့အချစ်လေးနဲ့တခါသူတို့သမီးလေးမွေးတော့လေအဲဘီပါဟင်းဆိုပြီးချစ်တယ်အကိုကြီးကလည်းကြားထဲမှာ rap တွေဆိုတယ်နော်အဲအဲ့လိုမျိုးသမီးသားစုလုံးအဲ့တုန်းကဆိုခဲ့တယ်ဟိုသမီးသားစုလုံးနေတွေလှည့်ပြီးတော့ပွဲတွေအများကြီးဆိုခဲ့တယ်အဲ့ဒီပုံမှာလည်းကိုအိမ်နောင်ကြတော့လဲပဲကိုရဲ့အမျိုးသားကိုလည်းချစ်ပေးတယ်နောက်တော့လေတားလေးမွေးတဲ့အပေါ်မှာလည်းတမိသားစုလုံးအခု TikTok လေးပဲရိုက်ရိုက်နော်ဗားလေးပဲတင်လိုက်တင်လိုက် post လေးပဲတင်လိုက်တင်လိုက်ချစ်နေကြတယ်အဲ့ချစ်တဲ့အပေါ်မှာလည်းအရန်ကိုဝမ်းသာပီတိဖြစ်ရပါတယ်ဝမ်းသာကြည်နူးရပါတယ်လို့အားလုံးလည်းဟိုအဲ့လိုချစ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ရှေ့ဆက်ပြီးတော့လည်းဒီမိသားစုလေးကိုဆက်ချစ်ပေးပြီးတော့ဒီဘားတို့မိသားစုကလည်းချစ်ရတာနဲ့တန်အောင်အမှုပညာတွေကိုဆက်လက်ပြီးစူးစမ်းသွားပါမယ်ဟိုအဖေတို့အမေတို့တချင်းလေးတွေကိုဆက်လက်ထိန်းသွင်းဆက်လက်ထိန်းသိမ်းပြီးတော့ဗောနော်ဒီအနုပညာကိုအဆက်မပြတ်အောင်စူးစမ်းသွားပါမယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါဒီပြင်လေးကိုဟာဖဖကအကုန်လုံးဝိုင်းပြီးဘယ်လိုလဲပြောလေပြောတတ်တယ်လို့ပြောသူကစကားမပြောတတ်တော့မိမောင်လာလဲကြီးဖဖကကူညီပေးရဲ့လူအားလုံးကိုလည်းဒီပြင်လေးဖြစ်ပေါ်ပေါက်လာအောင်အားလုံးကျေးဇူးတင်ပါတယ်ဒီမှာပြောတယ်လို့ပေါ့ဒီတချင်းကိုရေးပေးတဲ့ယောက်ကမှယောက်ကတိကိုပို့ပြီးကျေးဇူးတင်ပါတယ်ဒီချင်းဥပ္ပဟိကျွန်တော်ယောက်ကမှယူလဲကျေးဇူးတင်ပါတယ်အဲကျွန်တော်မိမလေးကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးမတင်ခောက်အားလုံးလည်းအပြည့်မြင်မယ်အားပေးကြပါဦးလို့ဟုတ်ကဲ့ပါကျေးဇူးပါ